အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Healthy Knowledge Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကနေစဉ်ចំណောင်းយ៍បពុទ្ធដ៌សំព័ររីကိုတင်ဆက်ပေးမှဖြစ်တဲ့အတွက်ကျမတို့ရဲ့ Channel ကို Subscribe မလုပ်ရသေးဘူးဆိုရင် Subscribe លើထားပေးပြီးတော့ Bell Icon notification လေးကိုနှိပ်ထားဖို့တောင်းဆိုလိုက်ပါရစေရှင်ဒီနေ့မှောင်ကျမတို့ရဲ့ប្រិយតិតិឲ្យအတွက်ကျမတို့ရဲ့ Channel ကနေပြီးတော့ ဗန္တာသီးစီအကြောင်းသိကောင်းစရာတွေကိုဗဟုသုတရပွဲတင်ဆက်လို့ပေးတော်မှာဖြစ်ပါりပရိသတ်ကြီးရှိမြန်မာပြည်မှာဗန္တာသီးလိုအလွယ်ခေါ်လို့ရှိတာကြောင့်ဗာရမ်မင်ဆိုတဲ့သူ့ရဲ့မူလအမည်ပျောက်ကွယ်နေပါりအင်္ဂလိပ်အမည်ကတော့ Indian Almond မှာရှင်ဗာရန်စီနေပသက်ပြီးပြောပြရမယ်ဆိုရင်ဗာရန်စီဟာလူနဲ့တဲတဲ့ကျမ်းမာရေးကောင်းနေ တားရီကိုကောင်းစီတဲ့စရေအခြေခံဘဟုတုတ္တလောက်တော့လူတိုင်းသိကြမှာပါနော်ဒါပေမဲ့ဘာရန်စင်းနေပတ်သက်ပြီးကျမ်းမောင်ရဲ့အ조ကျေးစုတွေဘလောက်တောင်းများပြားတယ်ဆိုတာသိနိုင်ကြစီဘူးဒီကနေ့မှသင်ဆက်ပေးသွားမှာဖြစ်ပါလိမ့်ရှင်ဘာရန်မင်းကအကြီးမြန်ပြီးတော့အရက်တွေကလည်းတဆင်ပြီးတဆင်အတက်မြန်တာကြောင့်မြန်မာနိုင်ငံမှာအရေးရအပင်အဖြစ်စိုက်ပျိုးလို့ရှိကြပါလိမ့် အပင်ကိုပေါပေါ်များများမြင်တွေ့နေရတာရင်အပင်အောက်မှာခလီငယ်အချို့ကြွေကျလာတဲ့အသီးကိုအုံနီးခဲအချို့နဲ့ထုခွဲစားနေကြတာရဲ့ကြောင့်အယိယပဲမှရတယ်အစီရဲကျမ်းမာရေးတံမိုးကိုတတိမမှုမေးကြပါဘူးဒီကနေ့နိုင်ငံတကာမှာတော့ဘာရန်စီနေသူစီယာရတဲ့အစီကိုတံမိုးထားစားသုံးနေကြပါပြီဗဟုသုတအနေနဲ့မျှဝေရမယ်ဆိုရင်ဂရိနိုင်ငံရဲ့မင်္ဂလာဆောင်တွေမှာဘာရန်စီကို war in switz အဖြစ်အထူးတလည်ဧကံနေကြပါတယ်အီရန်နိုင်ငံမှာတော့ new year party ပွဲတို့လို့ထူးထူးခြားခြားနှစ်ပတ်လည်ဧကံပွဲတွေမှာပင်လယ်မှစားဖြင့်အငန်းဖောက်ထားပြီးဘာရန်စီလော်နေဧကံလေးရှိပါတယ်မော်ရိုကိုနိုင်ငံရဲ့အရေးကြီးအခမ်းအနားတွေမှာဘာရန်စီမုံရောထားတဲ့နွားလို့ကမပါရင်မပြီးပြန်မပါဘူး fashion stain core အိန္ဒိယရိုးရာဟင်းလျာမှာလည်းဘာရန်စီကိုဟင်းခတ်အမဲအဖြစ်ထည့်ချက်ပြေးရပါတယ် ဘားဒန်စီကအေးများတဲ့အစွမ်းတတ္တိရှိတာကြောင့်လေပူပြင်းချောက်တွေးတဲ့ပါကစ္စတန်နိုင်ငံရဲ့ဉရတီတွေမှာဘားဒန်စီနဲ့ဖောဆက်ထားတဲ့ Almond Shotpad ဖျော်ရည်ကို Summer Drink အဖြစ်အထူးတလည်တောက်သုံးကြတယ်လို့သိရပါသေးတယ်။အကဗအတိအမှတ်ပြု USGA ရဲ့တက်ခွေစမ်းသပ်ချက်တွေအရတရာဂရမ်အလေးချိန်ရှိတဲ့ဘားဒန်စီထဲမှာလူသားတို့ကျန်းမာရေးကိုကောင်းကျိုးဖြစ်စေတယ် ခွန်အား986ကယ်လိုရီဂစီဓာတ်27.69ဂရမ်ကော်ဓာတ်3.41ဂရမ်ကြာ3.86ဂရမ်ချေဖြက်လို့အမြင့်ဓာတ်စနစ်2.39ဂရမ်အစီဓာတ်59.62ဂရမ်ပရိုတင်း27.22ဂရမ်လိုင်စင်3.58ဂရမ်ရေဓာတ်4.9ဂရမ်ဗီတာမင် A 8 IU thiamin kho vitamin b 12 ya gain naw riboflavin kho vitamin b 2 85 ya gain naw niacin kho vitamin b 3 23 ya gain naw vitamin b 5 900 ya gain naw vitamin b 6 17 ya gain naw folic acid vitamin b 9 73ရာခိုင်နှုန်း choline 71ရာခိုင်နှုန်း vitamin e 135ရာခိုင်နှုန်း calcium 26ရာခိုင်နှုန်း tannin 29ရာခိုင်နှုန်း magnesium 85ရာခိုင်နှုန်း magnesium 106ရာခိုင်နှုန်း full spread 179ရာဂိုင်လုံး bodesian 19ရာဂိုင်လုံးနဲ့ zinc 32ရာဂိုင်လုံးတို့အတီးအီးပါရှိကြပါ रे ဒါကြောင့်လေ baran series ဟာအသားအရေကိုနုနေစေပြီးပြောင်လဲပြိုစီကမှတ်ညာစွမ်းအားတွေကိုလည်းကောင်းစေလို့ကြာမှာအရွယ်၃မှာအလုံးစားသုံးပေးကြဖို့ usga ကအကြံပြုထားပါ रे ဥသိမ့်ဥမော့တွေ ਨੇ အတွင်းမိုင်းအကြဆုံးဥတွေအလုံးကိုတန်ဆင်ပေးပါ रे လူတစ်ယောက်ရဲ့အသားအရေဟာ သူစားတုံးလိုက်တဲ့အစာချေဖြက်အင်းကအဖွဲအစည်ရေအလုံလုံးနိုင်စွမ်းအားနဲ့ဓာတ်ရိုက်အချိုးချနေပါတယ်အစာချေဖြက်အင်းကများအားနေလာတဲ့အခါဝမ်းချုပ်ခြင်းကိုဖြစ်စေပြီးတော့ဝက်ချမ်းဆူဝက်ချမ်းချောက်တွေပေါက်လာစေပါတော့တယ်ဘာဒန်ဆေးကိုမှန်မှန်စားပြီးခြင်းဖြင့်အစာအိမ်နဲ့ရှိအချိုးပြူဘက်တီးရီးယားတွေကိုနှုံစော်ပေးတာကြောင့်အစာချေဖြက်မှုကိုအားပေးကာဝမ်းပုံများတက်စေပြီးတော့အစာချေအင်းကအဖွဲအစည် သန့်စင်သွားတာကြောင့်အသားအရေတွေလည်းမညင်ညမ်းတော့ပါဘူးအသားအရေတွေလည်းမညင်ညမ်းတော့ပါဘူးဗီတာမင် E ရရှိရအေးအမြစ်ကိုပြပါဆိုရင်ဘာရန်စီကိုသာလည်ညှိုးထိုးလိုက်ပါဝတ်ချန်ဆူဝတ်ချန်ချောက်စားဝတ်အမျိုးမျိုးနဲ့မျက်နှာပေါ်ရှိအမဲစက်တွေအမာရွတ်တွေအတော့ ပလောဝေးမိကက်ကောင်းကောင်းလိမ့်ပါတော့လေမပြောက်နိုင်တဲ့အခါစိတ်ညိရပြီးငွေကြည်တက်နိုင်သူတွေလေအရေးပြအထူးကုဆီယောင်ဝင်နေတဲ့ပြတာကြည့်ကြရဆီယောင်ဝင်တိုင်းကအသားအရေကောင်းစေဖို့ဗီတာမင် E ဆေးတောင့်လေးတွေတိုက်ကျွေးလိရှိပါရည်အဲ့ဒီဗီတာမင် E ဆေးတောင့်တွေနေဗီတာမင် E တက်ပါတဲ့ဆေးတွေအလုံးကိုအယ်လ်ဖာတိုကိုဖရက်ဓာတ်ပစ္စည်းနဲ့ဖောဆက်ထားတာကြောင့်အသားအရေကိုကြည်လင်ဝင်းမော်တောက်ပလာစေပါရည် ဘာရန်စီဟာဗီတာမင်อีကြွယ်ဝရာအရင်းအမြစ်ဖြစ်တာကြောင့်ဝဆံပေါတူးတွေဒါမှမဟုတ်အရေးပြားယောဂါရှိသူတွေလည်းမဖြစ်မနေစားသင်ပါရီအရွေးနုပြိုးစေးသဖွဲအာကိုထိုက်ပါရီဘာရန်စီကိုမှန်မှန်စားတဲ့အပြင်ဘာရန်စီစီနဲ့ပါမျက်နာကိုအတားအယားနှိတ်နေပေးခြင်းဖြင့်အွယ်မတိုင်းမီမျက်နှာအရေးအကြောင်းတွေမဖြစ်စေတော့ပါဘူး အသာအေးလေးပုံညျောလာတဲ့မြက်ကွင်းညိုတွေမျက်လုံးအောက်တော့ဝိုက်ဘာဒန်စီမှန်မှန်လိမ့်ပီးချင်းဖြင့်ရက်အနှဲငယ်အတွင်မြက်ကွင်းညိုများတိတိတသားရော့ပါသွားစီပါរីမျက်လုံးင်းစီမဝင်အောင်တော့ပရိသက်တွေဂယူးဆိုင်ပြီးတော့လိမ့်ကြံတင်မာရင်နှလုံးအတော့ငေချင်းကောင်းလို့ဆိုရမှာပါပဲအယိုးရှင်းစုံပြောရရင် ဘားဒန်စီကနှလုံးရောဂါဖြစ်ခြင်းမှကာကွယ်ပေးပါរីဘားဒန်စီထဲမှာပါတဲ့အမျှင်ဓာတ်တွေဟာခန္ဓာကိုယ်ကအစာစာတွေမှာပါလာတဲ့ပြင်ပအဆီတွေစုယူခြင်းကိုပိတ်ပင်ဟန်တာပေးပါរីဒါအပြင်ဘားဒန်စီထဲမှာဗီတာမင် E ၊ပြည်ဝါစီရီ၊မဂနီစီယံနဲ့ ခန္ဓာကိုယ်အကျိုးပြုဓာတ်တိုးဆန့်ကျင်ပစ္စည်းတွေအလုံးအလောက်ပါဝင်နေတာမို့နှလုံးသွေးလေပတ်စည်းစို့အားကောင်းစေပါလိမ့်ဒါရီမကြသေးပါဘူးသွေးထဲရှိကိုလက်စထရောပမာဏကိုချပေးတာကြောင့်နှလုံးကျန်းမာလာစေပါလိမ့်မှတ်ဉာဏ်နဲ့ကိုကံဆွမ်းအားတွေကိုတိုးပွားစေပြီးအယ်လ်ဇိုင်းမားခေါဦးနှောက်ဇီယားကျိုးယောဂတတ္တာစေပြီးကိုကံဆွမ်းအားကောင်းစေနဲ့မှတ်ဉာဏ်ကောင်းစေတွေကို repo flapping magnesium ဓာတ်တွေနဲ့ပေါဆက်ထားခြင်းဖြစ်ပါတယ်အဲဒီဓာတ်တွေအလုံးအလောက်ပါတဲ့ဗာရန်စီကိုစားပေးမယ်ဆိုရင်တဏီကုံလန်းဆန်းလာစေပါလိမ့်အယ်ဇိုင်းမားဝေဒနာရှင်တွေဗာရန်စီကိုဖြည့်ဆွတ်စာအားဆေးအဖြစ်မဖြစ်မနေစားပေးသင့်ပါတယ်ဝှဖြိုးချင်းကိုတားဆီးပေးတယ်ဗီတာမင်သတ္တုဓာတ်ကစီဓာတ်တွေနဲ့အာဟာရတိတ်တိပြွေးဝတဲ့ဗာရန်စီကိုစားလိုက်တဲ့အခါနောက်ထပ်အစာစားခြင်းစိတ်ကိုချိုးနေပြတာမျိုးအချိန်တော် ကြောက်ချအောင်အစာခံနိုင်သွားပါတယ်တဲ့ဒါပြင် ဘားဒန်စီရီးမှာပါရှိတဲ့အချိုးပြပြေဝစီတွေကဘိုက်ခောက်အစီတွေကိုချပေးနိုင်တာကြောင့်ဝါဖြိုးသူများနဲ့အစီတွေဤတွဲကြသူတွေဘားဒန်စီကိုစားပီးကြပါလို့ USGA ကအကြံပြုထားပါသေး။ဟုတ်ကဲ့ပါရှင်။ဒီကနေ့တင်ဆက်ပေးခဲ့တဲ့ဂျမ合いစောင်းမကတော့ဒီနေ့တော့တလောက်ပါပဲရှင်။နောက်ထပ်လေဂျမ合いနဲ့ပတ်သက်တဲ့ဗဟုသုတတွေကိုပရိသတ်ကြီးစီကိုနေ့စဉ်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကျမတို့ရဲ့ channel ကိုအမြဲတမ်းကြည့်ရှုပေးဖို့ တောင်းဆိုရင်းနဲ့နှုတ်ဆက်လိုက်ပါやစီကြည်ရှုသူပရိသတ်များအားလုံးစမ်းမွှင်လန်းချမ်းမြေ့ကြပါစေရှင်